မြန်မာနိုင်ငံမြေလက်ဒေသကမကွေးမြို့ကိုလူတိုင်းမရောက်ဖူးတောင်ကြားဝူးကြမှာပါမကွေးမြို့ကနေအရှိဘက်မိုင်30လောက်သွားလိုက်မယ်ဆိုရင်နတ်မောင်မြို့နယ်ကကြိုးဆိုပါတယ်ဆိုတော့ဆိုင်းဖို့ကိုတွေ့ရပါမယ်အဲ့ဒီကမှဆက်သွားလိုက်အောင်မယ်ဆိုရင်တော့နတ်မောင်မြို့ကကြိုးဆိုပါတယ်ဆိုတော့တဲချောင်းကြားကဆိုင်းဖို့လေးကိုတွေ့မြင်ကြရပါလိမ့်မယ်အဲ့ဒီတဲချောင်းကြားကနတ်မောင်မြို့လေးဟာမြန်မာနိုင်ငံရဲ့အမျိုးသားခေါင်းဆောင်ကြီးလွတ်လပ်ရေးပြည်သူ့ခါနဲ့တမရော်ဖခင်ကြီးဘူချုပ်အောင်ဆန်းရဲ့ဇာတိချက်ကြွေမွေးရမည်ပါဘူချုပ်ကိုရှေ့နေဦးဖာနဲ့အမိတော်စုတို့က1915ခုနှစ်ဖေဖော်ဝါရီလ13ရက်နေ့မှာမွေးဖွားခဲ့တာပါထောင်932ခုနှစ်မှာရန်ကုန်တက္ကသိုလ်ကိုရောက်ရှိပညာသင်ယူခဲ့ပါတယ်။ကျောင်းသားတွေရဲ့အမျိုးသားပညာရေးတိုက်ပွဲနဲ့1936ခုနှစ်ကျောင်းသားတပိတ်မှာဘူချုပ်ကဦးဆောင်ပါဝင်ခဲ့ပါတယ်။အဲ့ဒီကျောင်းသားတပိတ်အပြီးမှာတော့ဘူချုပ်ဟာနေကျက်ဆန့်ကျင်လှုပ်ရှားမှုတွေကိုခြေစုံပြစ်ဝင်ခဲ့တယ်လို့ပြောရမှာပါ။အဲ့ဒီချိန်ကဘူချုပ်ရဲ့အသက်ဟာ21နှစ်ပဲရှိပါသေးတယ်။1938ခုနှစ်မှာနေကျက်ဆန့်ကျင်ရေးရဲ့တပ်ဦးဖြစ်ခဲ့တဲ့ဒုဗမာအစည်းအရုံးကိုဝင်ခဲ့ပါတယ်။ဒုဗမာအစည်းအရုံးရဲ့အတွင်းရေးမှူးချုပ်ဖြစ်လာခဲ့ပြီး1938ခုနှစ်မှာပေါ်ပေါက်ခဲ့တဲ့1300ပြည့်ရေတော်ပုံကြီးမှာလည်းဘူချုပ်ကပါဝင်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်ကာလ1940ဝန်းကျင်မှာတော့ဘူချုပ်ဟာရဲဘော်တုံးကြီးကိုဦးဆောင်ပြီး1942ခုနှစ်မှာထောင်တောင်းချီတဲ့အမျိုးသားလူမျိုးရေးတပ်မတော်ကြီးကိုဦးဆောင်ဖွဲ့စည်းနိုင်ခဲ့ပါတယ်။အဲ့ဒီချိန်ကဘူချုပ်ရဲ့အသက်ဟာ26နှစ်ပဲရှိပါသေးတယ်1942ခုနှစ်မှာဒေါခင်ကြီးနဲ့လက်ထပ်ခဲ့ပြီးမိသားစုဘဝကိုစတင်ခဲ့ပါတယ်ဒါပေမဲ့ဖက်စစ်ဂျပန်တွေရဲ့ဂရိမတိမှုရက်ဆက်မှုတွေကြောင့်ဘူချုပ်ဟာမိသားစုအရေးထက်ဖက်စစ်တော်လှန်ရေးကိုဥဆောင်ဆင်နွှဲခဲ့ရပါတယ်1945ခုနှစ်မှာတော့ဖက်စစ်ဂျပန်တွေကိုမြမမြေပေါ်ကနေအပြီးပိုင်တွန်းလှန်မောင်းထုတ်နိုင်ခဲ့ပါတယ်ဒါပေမဲ့အင်္ဂလိပ်ကိုလိုနီနယ်ချက်အောက်ပြန်ရောက်ခဲ့ရတာမို့ဘူချုပ်အောင်ဆန်းဟာမိသားစုအရေးထက်နယ်ချက်ဆန့်ကျင်ရေးနဲ့လုံးဝလွတ်လပ်ရေးရဖို့ဥဆောင်ခဲ့ရပြန်ပါတယ်1948ခုနှစ်ဇန်နဝါရီလထဲမှာလန်ဒန်ထိသွားရောက်ပြီးတစ်နှစ်အတွင်းလုံးဝလွတ်လပ်ရေးပြီးဖို့ဘူချုပ်ကတောင်းဆိုခဲ့ပါတယ်လွတ်လပ်ရေးလွတ်လပ်ရေးတစ်နှစ်အပြည့်ချက်ချင်းဖို့လွတ်လပ်ရေးလွတ်လပ်ရေးတစ်နှစ်အပြည့်ချက်ချင်းဖို့ကြည်မဒေသနဲ့တောင်တန်းဒေသတိုင်းရင်းသားအလုံးအတူလက်တွဲစည်းစည်းလုံးလုံးနဲ့လုံးဝလွတ်လပ်ရေးတောင်းဆိုမှဖြစ်မယ်ဆိုတာကိုဘူချုပ်အောင်ဆန်းကသဘောပေါက်ခဲ့ပါတယ်။အဲ့ဒီအတွက်ဘူချုပ်ဟာတောင်တန်းဒေသတွေပဲမကြမ်းစီရင်ဆင်ခဲ့ရပါတယ်။ဘူချုပ်ရဲ့ကြိုးစားမှုရိုးသားမှုတွေကြောင့်ပဲတမိုင်းဝင်ပင်လုံစာချုပ်ကိုချုပ်ဆိုနိုင်ခဲ့တာပါ။အေးအကြောက်တန်းမညွတ်နှမ်းမြမာတွေအောင်မန်းဆွကြရှာလေးရဲ့ရာဇဝင်လုံးမတီလဲလုံးဝလွတ်လပ်ရေးအတွက်သူ့ရဲ့ပြင်ပြတဲ့ဆန္ဒတွေကိုလည်းဘူချုပ်ကလူမှုကိုပြက်ပြက်သားသားပြောဆိုခဲ့ပါတယ်။အမပြေလွတ်လပ်ရေးရအောင်လို့မျိုးမဲ့အပုံမချခြင်းမူဟုတ်လား။အမပြေပြန်နေတူတောင်းရေးလောက်တဲ့မြန်မြန်မဲ့အပုံမချခြင်းမူ။အမဗမာချင်းချဖို့မဲ့လုပ်ချင်တယ်။အခုနယ်ကရကခမရတို့ကိုကိုခမရတို့အကျင့်သိုးတယ်အကျင့်ဟောင်းတယ်ဟုတ်လား။တောက်ကျင့်နေကိုကျင်းချဖို့လိုပြီဆိုတာကျွန်တော်ကလေးပြောခဲ့တယ်လုံးဝလွတ်လပ်ရေးအတွက်နေမညမကြိုးပမ်းနေချိန်မှာပဲ1948ခုနှစ်ဇူလိုင်လ19ရက်နေ့မှာနေကျက်လက်ပါစီတစုကပူကျုံနဲ့အာဇာနီခေါင်းဆောင်ကြီးတွေကိုလှုပ်ကြံတက်ဖြတ်ခဲ့ပါတယ်
तू चिटे मी दाजू तू म्योमान टंडा रे लोंगा लुल्ला ये गु चौखाइन त्वाया जी मा बुजो अंसाये अत्था तोंसे तोंने पे शिवादी रे बुजो अंसाये कुजो सुमु योदा मुले गु कंप्यूटर ने बुजो ये मुने गु क्लीम्यानी लो तम्मा के जा बारे अम्योदा कांसांग जी ने तम्मरो पागेंजी बुजो अंसाये कंगना गु अम्येटा दा दरिया जी गु नेंगं ဒါပေမဲ့မြန်မာစစ်အစိုးရအဆက်ဆက်ကဘိုးကျုပ်ရဲ့အခန်းကဏ္ဍကိုမေးမြော်လှုပ်ဆောင်လာခဲ့တာအခုဆိုရင်ငွေဆက်ကူတွေမှာဘိုးကျုပ်ပုံအစားချင်းသေးပုံတွေနဲ့လုံးဝအစားထုတ်လိုက်ပြီလို့ပြောရမှာပါအနာဂတ်မျိုးဆက်တစ်ကလေးတွေဘိုးကျုပ်အောင်ဆန်းကိုအတူခိုးလေးစားဖို့ဆိုတဲ့ဆန္ဒနဲ့ဘိုးကျုပ်ရဲ့မွေးနေ့ကိုကလေးများနေဆိုပြီးဂုံပြူတတ်မှတ်ခင်ကြတာပါဒါပေမဲ့ဒီကနေ့အချ
ီနေရောက်နေပြီလို့လည်းပြောရမှာပါငါတို့မြန်မာပြည်မိဘတိုင်းနာရဲ့ဘိုးအောင်ဆန်းလို့ဘိုးချုပ်ဆန်းပြတိုင်းဘိုးချုပ်နေအိမ်တွေဆိုရင်လည်းလုံးဝကိုတိတ်ဆိတ်ခြောက်ကန့်နေပြီလို့ပြောနိုင်ပါတယ်ကျောင်းဆိုင်အခန်းကဏ္ဍမေးမေအောင်ဤမျိုးစုံနဲ့စူးစမ်းလှုပ်ဆောင်သူတွေအနေနဲ့ဗိုလ်ချုပ်မြုံမှန်တန်တာခဲ့တဲ့စစ်မှန်တဲ့ပြည်တော်စုစိတ်ဓာတ်ဒီမိုကရေစီဝါဒသာတိုင်းပြည်အတွက်အသင့်တော်ဆုံးဖြစ်မယ်ဆိုတဲ့အယူအဆစစ်တပ်ဆိုတာပြည်သူအတွက်ပဲဖြစ်ရမယ်ဆိုတဲ့မိန့်ကြားချက်တွေကိုလည်းကြောခိုင်းလိုက်ကြပြီလို့ယူဆနိုင်ပါတယ်ဗိုလ်ချုပ်ရဲ့မိန့်ကြားချက်တွေကိုကြောခိုင်းလို့ရာကောင်းရနိုင်ပေမဲ့ဗိုလ်ချုပ်အောင်ဆန်းရဲ့ရာဇဝင်သမိုင်းကိုတော့ဘယ်သူမှဘလူနီးနဲ့မှဖျောက်ဖျက်လို့ရမှာမဟုတ်ပါဘူးခင်ဗျာ။ဖျားသွင်းလုံးမတီးလေ